6,000 super battery fast charging. 6,000 always power on. Always power on. ကျောင်းပါလီတအူးကိုရောဂါကူးလို့တောင်ကိုရီးယားမှာတော့ကျောင်းတွေပြန်ဖွင့်ရမယ်အစီအစဉ်အခက်အခဲကြုံနေရတယ်ဆိုတဲ့သတင်းအပအဝင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုရှုစားရမှာဖြစ်ပါတယ်ပထမဆုံးကတော့ကရောဂါဒုတိယလှိုင်းအကြောင်းတတိပေးလိုက်တဲ့ ချင်းချောက်မှုတွေကိုလုံးဝမပေါ်စကြဘူးဆိုပြီးကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကအလေးအနက်တတိပေးလိုက်ပါတယ်။ကမ္ဘာ့ကြီးဟာကိုဗစ်-19ကပ်ရောဂါကူးစက်မှုရဲ့ပထမလှိုင်းကိုရင်ဆိုင်နေရဆဲဖြစ်ပြီးနိုင်ငံအချို့မှာတော့ကူးစက်မှုနှုန်းကျသွားပြီဆိုတဲ့အခြေအနေတွေကိုတွေ့မြင်လာရပါပြီ။ဒါကြောင့်လည်းအစိုးရတွေကအသွားအလာကန့်သတ်မှုလော့ဒ်ဒေါင်းအစီအမံတွေကိုဖြေလျှော့ပြီးစီးပွားရေးရ
ာရုတ်တရက်ပေါ်ထွက်လာနိုင်ကြောင်းဒေါက်တာရိုင်ယန်ကဆိုပါတယ်လောလောဆယ်အခြေအနေတွေပြန်ကောင်းလာပြီဆိုပေမဲ့ဥရောပနဲ့မြောက်အမေရိကတိုက်တွေမှာရောဂါကူးစက်မှုတားဆီးရေးအစီအမံတွေကိုမပေါ်မဆဆက်လက်ကျင့်သုံးနေကြဖို့လဲဒေါက်တာရိုင်ယန်ကတိုက်တွန်းသွားပါတယ်လရှိတကဘာလုံးအတိုင်းတာအနေနဲ့ COVID-19 ကူးစက်ခံထားရသူ 5.6 တန်းကျော်လွန်သွားပြီဖြစ်ပြီးသေဆုံးသူအရေအတွက်လည်း 3 သိန်းခွဲနီးပါးလောက်ထိတရိပ်ရိပ်မြင့်တက်လာနေတာပါ။နောက်သတင်းတစ်ပုဒ်အနေနဲ့ကတော့ရုရှားစစ်သုံးရဟတ်ယာဉ်ပြတ်ကျပြီး4ဦးသေဆုံးသွားခဲ့တဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ရုရှားစစ်တပ်ရဲ့ရဟတ်ယာဉ်တစီအစင်းမှပြတ်ကျလို့လူ4ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ရုရှားအရှေ့ပြားကချော့ကော့ကဒေသမှာMIA အမျိုးအစားရဟရင်တစည်းဟာလေစိတ်ကိုစဉ်သက်ဖို့စ조사နေရင်နဲ့မေလ26ရက်မနက်ပိုင်းကပြတ်ကျသွားတာဆိုပြီးစစ်တပ်ကအတည်ပြုပါတယ်ဒီရဟရင်ပြတ်ကျရတဲ့အကြောင်းရင်းကိုမသိရသေးပေမဲ့ရုတ်တရက်ဆက်ချွေရမှုတစ်ခုခုကြုံသွားတာဖြစ်နိုင်တယ်လို့ယူဆရကြောင်းကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်ဒီဖြစ်စဉ်မှာတော့ရဟရင်အဖွဲ့သား3ဦးနဲ့ဤပညာကျွမ်းကျင်သူ2ဦးတို့သေဆုံးသွားတယ်လို့သိရပါတယ်တာရရှားမှာတပတ်အတွင်းလူအသေးအပြောက်ဖြစ်တဲ့အထိဆိုးရွားတဲ့MIA ရဟတ်ယာဉ်မတော်တဆမှုတစ်ခုဒုတိယအကြိမ်ပေါ်ပေါက်ခဲ့တာပါမေလ19ရက်ကလည်းမော်စကိုနဲ့ကီလိုမီတာ90လောက်အကွာကကလင်မြို့မှာရဟတ်ယာဉ်ဆင်းတဲ့အချိန်ပြတ်ကျလို့အဖွဲ့သား3ဦးသေဆုံးခဲ့ရပါသေးတယ် MIA တွေဟာပတ်စုံ3ရည်ရွယ်ချက်နဲ့တိဆောက်ထားတဲ့အလတ်စားရဟတ်ယာဉ်တွေဖြစ်ပြီးရုရှားစစ်တပ်မှအသုံးအများဆုံးသောရဟတ်ယာဉ်အမျိုးအစားတစ်ခုလို့လည်းသိရပါတယ်သူငယ်တန်းကျောင်းသားလေးမှာယောဂကုလို့တောင်ကိုရီးယားမှာကျောင်းတွေပြန်ဖွင့်မဲ့အစီအစဉ်ကတော့အခက်ကြုံနေရတယ်လို့သိရပါတယ်။သူငယ်တန်းကျောင်းသားလေးတဦးစီမှာ COVID-19 ယောဂကုဆတ်ထားတယ်လို့စစ်ဆေးတွေ့ရှိရပြီးတဲ့နောက်တောင်ကိုရီးယားမှာကျောင်းတွေပြန်ဖွင့်မဲ့အစီအစဉ်နဲ့ပတ်သက်ပြီးရှုပ်ထွေးမှုတွေနဲ့ကြုံတွေ့နေရတာပါ။အဲဒီ6နှစ်အရွယ်ကျောင်းသားကလေးဟာပြီးခဲ့တဲ့အပတ်ကကျောင်းပြန်တက်ခဲ့ပြီးတဲ့နောက်အမှုပညာဆရာမဆီကနေပြီးယောဂကုဆတ်ခဲ့တာလို့ဆိုပါတယ်။ဒီဖြစ်စဉ်ကြောင့်ဒုတိယအထုပ်ကျောင်းတွေပြန်ဖွင့်မဲ့အစီအစဉ်ရပ်ပိုင်းအလိုမှာကလေးမိဘတွေအကြီးအကျယ်စိုးရိမ်စိတ်ပူလာကြပါတယ်။တောင်ကိုရီးယားမှာတော့အထက်တန်းနဲ့တက္ကသိုလ်ဝန်ထမ်းကျောင်းတွေကိုပြန်ဖွင့်ထားပြီးဖြစ်ပြီးမူလတန်းနဲ့သူငယ်တန်းတွေကိုလည်းနှစ်ထုပ်ခွဲပြီးဖွင့်လှစ်စေဖို့စီစဉ်ထားတာပါ။ကလေးတဦးကုဆတ်ခံရတဲ့ဆိုတဲ့သတင်းကိုအတိပြုပြီးချိန်မှာဆိုးစ်မျိုးကဖွင့်ပြီးသားမူလတန်းကျောင်းတစ်ခုကိုလည်းရှားရီပြန်ပိတ်ထားစေခဲ့ပါတယ်။အသက်35နှစ်အရွယ်ဆီယာမဟာဆိုးမျိုးမှာရှိတဲ့ပုဂ္ဂလိကအမှုပညာကျောင်းတစ်ခုမှာမူဂျိုခလင်းငယ်35ဦးကိုတင် जा ပေးနေတဲ့သူပါသူကမေလ24ရက်ကဆေးစစ်ပြီးပေါ်စတီရလက်ထွက်ပေါ်ခဲ့တာကိုတွေ့ရပြီးအခြားခလေးတဦးစီမှာပါဆင်ပွားကူးစက်ခံထားရတယ်ဆိုတာကိုအတည်ပြုတွေ့ရှိခဲ့တာဖြစ်ပါတယ်အခုတော့အဲ့ဒီကျောင်းရောအနီးတစ်ဝိုက်ကမူဂျိုနဲ့မူလာလန်းကျောင်း15ကျောင်းကိုပါပိတ်ထားစေပြီးပိုသက်စေဖြန့်တာတွေနဲ့အခြားအစီအမံတွေဆောင်ရွက်နေပါတယ်ဒီလိုမျိုးကျောင်းတွေပြန်ဖွင့်ရင်လဲဆရာမတွေအကုန်လုံးနှာခေါင်းစည်းဝတ်ဆင်ပြီးကလေးတွေကိုအချင်းချင်းထိတွေ့မှုအနည်းဆုံးဖြစ်ဖို့စီမံထိန်းချုပ်ဖို့ညွှန်ကြားထားတယ်လို့လည်းသိရပါတယ်တောင်ကိုရီးယားမှာမေလ20ရက်ကစတင်ပြီးတော့ပထမအထုပ်ကျောင်းတွေဖွင့်လှစ်ခဲ့တာဖြစ်ပြီးဒုတိယအထုပ်ကျောင်းတွေကိုတော့မေလ28ရက်မှာဖွင့်လှစ်ဖို့စီစဉ်ထားတာပါ
လုံချုံရေးဥပဒေကပြည်သူတွေရဲ့လွတ်လပ်ခွင့်ကိုမထိခိုက်နိုင်ဘူးလို့ဟောင်ကောင်အစိုးရပြောကြားခဲ့တဲ့သတင်းကိုဆက်လက်ပြီးတင်ဆက်ပေးကြပါမယ်။လုံချုံရေးဥပဒေသစ်ဟာဟောင်ကောင်ပြည်သူတွေရဲ့တအူးချင်းလွတ်လပ်ခွင့်တွေကိုထိခိုက်လာစေမှာမဟုတ်ကြောင်းဟောင်ကောင်အစိုးရခေါင်းဆောင်ကယ်ရီလန်ကပြောကြားခဲ့တာပါ။ဟောင်ကောင်ကိုထိန်းချုပ်ထားတဲ့တရုတ်အစိုးရကဟောင်ကောင်လွတ်တော်ကိုအဆင့
ဟောင်ကောင်မှာလူပေါင်းထောင်နဲ့ချီစုယုံဆန္ဒပြကြပါတယ်ဟောင်ကောင်ဟာတရုတ်လက်အောက်ခံဆိုပေမဲ့ဒီမိုကရေစီပုံမှုပြေးွားတဲ့ကိုယ်ပိုင်နိုင်ငံရေးစနစ်မျိုးကိုကျင့်သုံးနေတာပါတရုတ်ရဲ့လုံခြုံရေးဥပဒေတည်ကြောင်ဟောင်ကောင်ပြည်သူတွေရဲ့ခြေခံလွတ်လပ်ခွင့်တွေကိုရောကိုယ်ပိုင်အုပ်ချုပ်ခွင့်သဘောတူညီမှုကိုပါထိပါလာမယ်ဆိုတဲ့ခန့်မှန်းချက်တွေထွက်ပေါ်နေပါတယ် လမ်းကတော့ဒီဥပဒေကြောင့်ဟောင်ကောင်ပြည်သူတွေရဲ့ခြေခံခွင့်ရေးတွေပါမထိခိုက်မှာမဟုတ်ဘူးလို့မှတ်ချက်ပေးလိုက်ပါတယ်။ပြီးတော့လုံခြုံရေးဥပဒေဟာဥပဒေ၄စားလိုက်နာတဲ့ဟောင်ကောင်ပြည်သူအများစုအတွက်အကျိုးရှိစေလိမ့်မယ်ဆိုပြီးလဲလမ်းကပြောကြားခဲ့တာပါ။ဒီလိုမျိုးတရုတ်အစိုးရကပြတန်းမှုပြင်ဆင်နေတဲ့ဟောင်ကောင်လုံခြုံရေးဥပဒေဟာတရုတ်ကိုစန့်ကျင်တာသစ္စာဖောက်တာစုဖို့လှုပ်ရ
तथेजी क्वेलों तो भी सूर्य तरेंगो नसों ने नेट सपे मावा मकाओ को आशा टाये कासिनो लांग साम्योरोजी फिर आ उसां प्यांले पे गए तथेजी स्टैनली हो हा अत कोशिशन ने युए मा क्वेलों तो भी हो हा आशा टाये चंता सोंडे टे का मात उले फिर पारे हांगकांग सिवाय लोग शिजी हा लौंग पे सूर्य नमे ने ले चौचा वा तू हा कबाबो मामु अची सौ लौंग कौमनी खू फेटे एस चे एम होरी अची के लिए फे पा अखु सोए अरे कौमनी ये टेम्बो हा टोला छा पीलिया वही चे लौटे शिवा हो हा कोरा लौंग लुंग ने सिवा फेखे पे मे मी ताजूरे शेनी दुरे गो अलाउ साम लोगो अमे अचै पीले शिवा तू हा मका ओगो आशा ते ली गए सो भी तेन सा खया अचे ने म्यो खे ला आउलो उसा प्याले पे के तुवा हो या तमी फे तु पंसी होगा तू पा के हा हांगकांग से यो टखुमा ញेन ញेन छन छन क्वेलो तो गए रे लो अटी पियु गए बारे हो आ 1960 पिलो ने डे टोंगा पोर्टुगी ल औखन मका उमा लौंगसा लोंगन लोप फो असोया लाइसेंस या गए बी तफी फे ने डी लोंगन को छे ठ्विन ला नाइ गए बारे नाउ तो हो हा पोर्टुगी ने म्याव कोरिया अपावन अचा नाइगन ने मावा कासिनो यों ने ठू टोंग नाइ गए बारे 2018 မှာ သူ့ ရဲ့ လုပ်ငန်း ၄ ခု အနားယူခဲ့ပြီး အဲ့ဒီ အချိန် ချမ်းသာ ကျွဲဝါမှု ပမာဏ ဒေါ်လာ 6.4 ဘီလီယံ လောက် ပိုင်ဆိုင်နေပြီ လို့ လည်း ခန့်မှန်းနိုင်ပါတယ် ဟိုမှာ ဇနီး 4 ဦးက မွေးတဲ့ သာသမီ 18 ဦး ထိ ရှိပါတယ် သူ့ ရဲ့ မိသားစု ထဲ မှာ လည်း အမွေ ကိစ္စ တွေ ပြဿနာ တက် ပြီးတဲ့ နောက် 2012 တုန်းက သူ့ ရဲ့ ချမ်းသာ ကျွဲဝါမှု တွေ နဲ့ ပတ်သက်ပြီး ပြန်လည် ပြင်ဆင် ပြီးတော့ စီမံ ခန့်ခွဲ ရ ပူပါတယ် हो क्वेलों तो भी सुबह में मका उगा रो तू ऊसा फालो खेरे लंजाम वो सच्चाव ये कासिनो लांग साल लोग ने गाने भी अच्छो अम्याटी अम्याजी याशीनी सेवा ठीक नहीं था तुम मानो सो याशी थारे नंगे ने कातरे ने गोश्त जाके यार आप चे पारे चिशु आप ही केरे तो जाओ चिशु अट्ठू बैठे मारे से 6,000 super battery fast charging 6,000 always power on.